ตะปานเลยลงไม่ใช่เลยลูกบ้าเลยนะจ้าสาวมาแล้วจีตะปานเนี่ยลงไม่ใช่เลยลูกบ้าเลยนะโอเคเอาจ้าอุ้ยช่วยตัวเราดูจะไปดิเหล่าช้าหมู่อยู่ช้าเลยว่ะมาดิโจโจเลยอ่ะเลยไม่ใส่ไลฟ์บ่หายเออลูกอ่ะมาเลยเอาไปโลเลยอ๋อน้ํามันนี่ลูกน้ํามันลาดิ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 น้ําม
ကလေးဟိုတိုင်ထိုင်နဲ့ခုံပြနေထိုင်ပါရအောင်။ဒါကိုမရဘူးနော်။ဒါကိုရေးဘာလို့ဆိုတော့ဒီမှာကကလိုစဆာချင်းပဲကန်လိုက်တဲ့အခါကြီးမထွက်တော့ဘူးလေ။တဆယ်ချောက်တွေတောင်တောင်းနေပေါ့မင်း။အားလေ။အမကတော့ကျွန်တော်တို့စစ်သရီးပါ။အမကတော့စစ်သရီးပါ။ကောင်းတော့ပါ။ကျွန်တော်တို့စစ်သရီးပါညီလေးရေးဆော်ရီနော်ညီလေးနော်အမမအော်ပေးပြီလို့နော်။စစ်သရီးစစ်သရီးပါ။ ကျဲလေကိုကြီးမင်္ဂလာပါလို့ဟိုကေလေညီလေးမင္ဂလာပါအမတ်ကတော့3ရှစ်ပါနော်ညီလေးနော်ဆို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 တဲ့ဂျိတ်ကလည်းမစိုးလာပြီဟုတ်ပါတယ်လို့ကောင်းကောင်းရဲ့နော်ဒါဂျိတ်တွေနဲ့ဟာဝေးလာပါလေညီလေးကတော့တိုးနေပါလေနော်တိုးလစ်ပါတိုးလစ်ဒီဘက်ကဖိုင်တာတော့တိုးလစ်ဖြစ်ပါတယ်တိုးလစ်တိုးလစ်ဒီဘက်ကဖိုင်တာတော့တိုးလစ်ဖြစ်ပါတယ်တိုးလစ်တိုးလစ်ရေဘူးပြောင်းလာမင်းရေ
ာပြီကြည်လားကြည်လားမာတင်ပေးထားတဲ့စောနန်ကိုကိုဖွာတလုံးကတော့နော်ညနာတပြားလောက်ရှိပါတယ်စောနန်ကိုကိုရဲ့ဖွာတလုံးကတော့နော်ဖစ်ဘူလီယာပြိတ္တတွေအများပြုံးစေပါတယ်ခင်ဗျအေဗနာမပေါချက်ကောင်းပါလေဘယ်ဆရာရတယ်လဲကောင်းကောင်းမာတင်ထားပြီသိုလစ်ဘယ်လိုလုပ်မလဲကန်နေကောင်းတယ်ဗျာလောတော့ကြီးကောင်းလာမှာကြည့်လေသူချိုးလာတာကိုချိန်ပါစေနော်နော်ကောင်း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 ရဲ့ခလိုတပေါက်ကလည်းရှက်ရှန်းတောက်တယ်လို့ဟိုဘက်ကတော့စောနန်ကိုကိုရဲ့ဖွားပေါက်ချက်ကလည်းကြောင်းမက်ဖွယ်ကောင်းလာပါစောနန်ကိုကိုမဟုတ်စောနန်မွေတဲ့ဟာကောင်းကောင်းပြီးသွားပြီအဲ့ဒါကြောင့်ချိုးတာအေးချမ်းပါတော့ဝဲမာတယ်73ပါ73ပါနော်ကျွန်တော်တို့ကင်တော့ကတော့ဘာကင်မှာဖြစ်တယ်။မင်းကြီးမရရင်ဘာကင်အတန်တိတ်ပါရောလို့။ညီလေးလေဝဲရင်မင်္ဂလာပါနော်။ဆန်လေးမပွဲတွေကောင်းနေပါလေ။ Wi-Fi ကြတယ်ဆရာကြီး။ Wi-Fi တော့ကတိတိချာချာလုပ်ပါ။ဟာဘာမှပွဲတာလား။ဝေးကြမရရင်ဘာကင်ရဲ့အတန်လေးတွေတိတ်ပါရော။အိုးပိုက်တိုးတယ်ဗျပိုက်တိုးတော့ site တစ်မျိုးနဲ့နော်။စောနာကိုကိုတို့ကမင်းမပါတာနော်။မင်းမပြောရနော်။ဟမ်။ကိုလေးမလေးသားမမေနဲ့တရားဘူး။ဟော။ကောင်းမလေးရလေ။အဲ့လိုလောက်မယ်။ကောင်းတယ်ဗျာနော်။ဟိုဘတူလေးရဲ့ခလိုတလုံးကလည်းအများပြုံးစေပါလေနော်။ကျွန်တော်တို့ဒီဘက်စောနန်ကိုကိုရဲ့ဘဝပေါက်ချက်ကလည်းကြောင်းမက်ဖွယ်ကောင်းတယ်လို့နော်။ဟိုဘတူလေးရဲ့ခလိုတလုံးကလည်းသူ့ဘက်ကလောင်းထားတဲ့ဗန်လင်ပြိတ်သက်တွေအများပြုံးစေတယ်ခင်ဗျာနော်။ကြုံပြလိုက်ပါအောင်ဗန်လင်ကပြိတ်သက်တယ်။ဟုတ်ကဲ့ညီစวัสดีครับမင်္ဂလာပါဘဘီမိသွားပြန်ပြီဗျာเนาะจอยี้ရပေါက်ချက်ကတော့เนาะမသေးတက်လာမသေးတက်တဲ့တော့ကိုယ်မှတ်မလားလေကိုဒီဟိုကိုကောင်းကြီး93ပါအမှတ်ကတော့အဲ့ဒီကောင်ကမပေါက်ဘူး39
39มาอำมากะเราเจ้าเราจ่อยซาบิโทราบีบ่ะกองกองมีตัวบีมาเดินทาบีตัวเล็กตาเล็กเฉยทาเลยสอนังโกโก้ไปกูกัดที่ตัวเลยตัวเนาะแต่งเนาะพองบอพี่จองเปียวทารามีด้วยอ่ะบาร์เนี่ยคุณยังมาเนาะมาเดินไล่บีสอนังโกโก้เนาะตัวเล็กเสียนี่เลยสอนังโกโก้เนาะก็เนาะเผยทุบพี่เลยด่ะกองมาเลยบีเนาะเจ้าเราตะเสคงชื่อบาระเด้ญีเลอมักก็ด่ากว่าเด้ญีเลเนาะเอ้อโหลจ้ะตะเสคงแล้วไม่อยากวุญีเลเนาะกองๆมาเดินไล่พี่โตลิกกันพี่มีตัวพี่เปียนมาเดินไล่ซอนั้นโกโก้ป๊อกเด้บัวกองๆเปลี่ยนมีเด้โตลิกอวนเล่แม้เปลี่ยนแท้ท่าเด้จ่อยี้ยะพี่ดูเนี่ยมาเดินไปไล่พี่ซอนั้นโกโก้หลั่นป๊อกเด้กองเด้พี่อ่ะเนาะအမကကိုကိုတော့ကအမကဖုန်းနိုင်ပါနော်မြင်ရပါတယ်အမကတော့ဖုန်းနိုင်ပါကဲကျွန်တော်တို့ဖုန်းနိုင်မှာတမျိုးအတိုင်းနေနဲ့ကြော်ကြီးကတော့ချုပ်စားပြနေနဲ့လှုပ်ကုန်ပြီဗျဘိုက်တိုးပါလေကျင်းကိုမကြော်လိုက်နိုင်ပါဘူးကဲဘိုက်တိုးတော့ site တမျိုးနဲ့ဟိုဘက်ကကောင်းကောင်းရဲ့ sub ဖြစ်ပါတယ်ကျေးဇူးပါတယ်ကြီးကတားပြမယ်ငါရေတရားတူကူကတားတော့တော့ဝယ်တိုင်းလိုက်အောင်ပါဒီပဲလားဒီပဲလားကိုလေးပါလေးဝဒီတစ်ခုတော့သေးပဲအဲ့တော့မာမီကကျွန်တော်ကျွဲဆိုင်ကျွဲဆိုင်ကျော်ကြီးစားပြီးထိုးတော့မယ်ဗျာဘာလုပ်လဲမိတ်လူဘာလုပ်လဲတော့တမမမဟုတ်ဘူးဆိုမဲတိုက်ပါ5 9မှာကျော်ကြီးရဲ့ပါဝါစားပြီးပောက်သွားပြီအားကြီးနဲ့ကွာငကားလေးရဲ့လေတဆယ်ခွန်ရှိတယ်ညီလေးတို့ရေတဆယ်ခွန်5 9တော့မဖြစ်ဘူး5 9လေးမှာပဲဩသူများตุ๊ยาเยโลบาปะเยไดฟามเยวาละบอบาดาริลุดุละละเปียมาจ่ออีซาบิตะลงปอกวาระเมเนาะจ่ออีซาบิโทราบีกองกองมีทาเดโตลิกามีโอวาบีกองมีผมบ่ไม่ชื่อดอกอูโลกองมีไอ้กองยอมอะเมโดดอกไดมาจွตถั่วออกวาระเมจุดตัวได้ดอกไดมาตะชักไก่ทาพี่นี่เลยย่อดิอ่ะกูเปลี่ยนตัดเลยโอเคผมก็เสียคณะล่วนทาพี่ดอกดิเปลี่ยนแล้วมั้ยโอเคกูสู้รู้จริงเนาะบะเกียงอ่ะผงเลียก็တော့มูลเลียกั่นจ๊ะๆเอเจมเอเจมเลยตะซะที่จูเป้ว่าได้ณีทาได้ต้วยเนี่ยแล้วเปียวแหวดอกาวนี่พี่กูยีเดี๋ยวหอดนี่เลยเบเจ้ดิเป็น2ตาละป่ะวะยีอ่ะดิดิပြည်တဲ့အလိုကြိုက်တဲ့နော်ဖူချီရဲ့ပွဲတွေတော့ကြည့်ရမှာမဟုတ်ဗျာဖူချီကအင်တာထဲမှာချော်လဲပြီးတော့ဖူချီဒူးနာလာတဲ့အတွက်ကြောင့်နော်ပွဲတွေခဏရဲ့နာတာပါလေလို့ပွဲတွေအရန်ကောင်းနေပြီလားကိုကြီးတဲ့ဟုတ်တယ်ညီလေးရေအောင်ကိုလင်းနော်ညီလေးနော်ပွဲတွေပြန်ကောင်းလာပြီကိုဒီမှာတနင်းငွေနားလိုက်တယ်လေဝနာကိုပြောပြပြီးတော့တနင်းငွေနားလိုက်တယ်အရင်ပတ်တည်းလည်းနားကျင်တဲ့ညီရဲ့တနင်းငွေကပေးမနာလို့အဲ့ဒါကြောင့်ဘာကောင်းကောင်းမိထားပြန်ပြီဗျပွဲတွေကတော့အင်မတန်မှဒါကြည်ကောင်းတဲ့အနေထားတွေမှာနော်ရောက်ရှိနေပါတယ်ဗျာဘုရားရှင်အဲ့ဒါဒီညီလေးဖုန်းစာပြီးကြော်ကြီးချုပ်ထိုးထားပြီဗျနော်ဒိုလေးပဲထက်ချိတ်ထားတယ်ကြော်ကြီးခြေကောင်လေးနဲ့ကောက်ထားတယ်ခေါင်းနဲ့တင်ပြီးစောင်းနှန်းကိုကိုပေါက်တယ်အမကတော့ကျွန်တော်တို့စစ်နိုင်ပါနော်ကျွန်တော်စစ်နိုင်ဖြစ်သွားပါပြီအမကတော့ရှင်ခုံတရားတင်ပေါ်လာချိန်ဟောနော်ရောက်ရှိပါဦးနော်အပန်းများတဲ့တင်ရတော့ကျွန်တော်တို့အရှုံးဖြစ်မှာသိကြပါတယ်ကျော်ကြီးစားပြီနော်ကျွန်တော်တို့ပိုက်ထိုးပါတယ်ကိုထက်မြက်မင်္ဂလာပါလို့နော်ထက်မြက်ရေမင်္ဂလာပါဗျအမတ်ကတော့ကျွန်တော်တို့ဖိုက်နိုင်ဖြစ်သွားပြီနော်ကိုကောင်းကြီးไฟไนท์ฮะไนท์สิอ๋อเอ๊ะมันไนท์สิป่ะไนท์สิป่ะเนาะอ่ําก็တော့ကျွန်တော်ခုံးလေးကတော့เนเนပါပါအပ်သွားပါတယ်ဘောပါခလိုကန်ချက်เนาะခလိုကန်ချက်ကလန်ထွက်ပြီးဒီဘက်ကိုလိတ်တက်ရှန်ကြလာတဲ့အတွက်ကျွန်တော်ရဲ့ဖုန်းကိုထိမှန်သွားတာပါကဲကျွန်တော်တို့အမတ်ကတော့စစ်နိုင်မှာဘယ်လိုမျိုးရစ်တိုင်းနဲ့စားဖြစ်တွေနဲ့ဒါဆက်လက်ပြီးစူးစမ်းကြမလဲဆိုတာတော့ကျွန်တော်နဲ့အတူစောင့်မျှကြည့်ရှုရမယ်ဗျဒီပွဲတွေတော့ကျွန်တော်တို့နှစ်သုံးကောင်မှเนาะကြက်ရလန်းကတက်မိုက်ရလန်းကထွက်ဆိုပြီးတော့ဒါစိန်ခေါ်ထားတဲ့ပွဲတွေပါခင်ဗျကောင်းကောင်းစားပြီးထိုးထားပြီးစောင့်နဲ့ကုကုထောက်ထားပြီးတယ်မာတင်လိုက်တဲ့ပိုက်ထဲဝင်သွားတဲ့အတွက်เนาะ
let sit pit of baby. Let's see, ba, no, Kong Kong Sabi, Toro Mia. Joey, the Lochan Abbey, Martin Labi, Sona Gogo, Jaite, Kongman, not Genoa, Sona Gogo, Powad alone, and Pibulia, not up in the break that you, Amia Pionzi, by the command, no? ชื่อตัวดูมิงลาบาชื่อดูตายเยมิงลาบาเนาะญีจีนามาฉี่อีตาริบ่นี่ล่ะตัวนี้แกเนี่ยเปียอีมะจะมาเนาะกันเจ่นละละปะปะนี่เนี่ยดูซုံးตัดถ่าราญีด้วยอ่ะบาเลยตัวนี้ก็တော့กองๆเมซาบิโทรออกมาครับเนี่ยกองๆชื่อตายอ่ะปัดถ่าเนี่ยป่าตัวอยู่อ่ะตัวนี้ตะคาเนี่ยเพ็ดนี้เนี่ย ကောင်းနေပြန်တော့မှတ်တက်သွားပါပြီအမှတ်ကတော့1စစ်ပါ1စစ်မှာတော့ဒီဘက်ကညီလေးတွေတော့လွမ်းရစ်မလားဆိုတော့ကျွန်တော်လည်းဒီစောင့်ကြည့်ရမယ်ခင်ဗျာကိုကောင်းကောင်းစာပြီးထိုးတာပြီးမာဒီမင်းတာပြီးပါသွားပြန်ပြီဗျသိုလ်လေးတစ်လုံးချပေးထားတယ်ကောင်းကောင်းမာဒီလိုက်ပြီးသိုလ်လေးခေါင်းထဲပတ်ထားတယ်ကြော်ကြီးတို့ပြန်မိထားတယ်သိုလ်လေးနေထားတယ်ရာသေးတယ်ခင်ဗျတိုင်ကတော့နော်တီတီကြကြပဲဆုံးပြတ်ထ
Two sila. Oh, amma kalau two siapa? Jadi lalu cah na baby, mana ni baby? Sona koko. Kau ni baby cah darah, kau mana ni biasa? Sona koko ye no? Kau mana ni le? Ibu nama cuy wanda, apa ni kau? Ini le cini, nangge lah. Kau ni cini, cini. Mau sona ni minggu lah bah. Lima ok lah, jam ini wujud. Tapi thora bija. Madi bija le doli kane, mire. Oh, kamu kau suane be, no cilong apa ego tiga tiga ne, di bawah pihon cara dua. Tiga, tiga, tiga. Ujai masuk no, kau kau sabi syarhane. Weh, barang ni, tengah roti jam makan suane. Yang sana pihon le utop dia thawa re, no. Kucing nak pita ini orang la bar eh, kucing nak pita ini apa bima thay ni apa? Kucing apa orang ni ramah kanan ni bau? Ya di ramai dolik kan eh, la bi kami jono tau siu. Rob rob kami. Dua cahlu ya la, tahu ku. Dua cahlu ya la, cahlu ya le, mana ni bawa sana, solo ya le. Okay, kucing mana no? Tolit ni nane, cuy mih gua bidu korai mete bi kmiya. Tolit dia mih nane, kong kong nene shim broad dune, kong kong. Jumpa ni. Iba sana aku gua dah belok shim dulu mih apa. Iba faida ni nama ro sana aku gua kacir ro newji bepi barai no. Newji ro palai no, cero ro apioji ro dama lu mabui bau. Kong kong mah dimi nabi tolit kami. Mereka tangkap dua mana? Jono, eh dua, ke dua, no? Joy tu pun naun naun lu jono, eh dua macam cai new ni baik niya. Jono, no? Eh dua macam cai new ni baik, no? So nak guru pun naun naun belau ni jono, eh dua macam cai new ni baik, no? Eh, dulu saja ni lagi gua, memang teriak ni. Kau jemah sana, no? Kalau cawis sampai bola mana? Eh, ini? Oba, tamu ini yau. Kau nak buat apa? Jadi dah orang cek. Wei, ni apa ini? Kau buat. Kau jinak tu bodi nak, apa jinak tu bodi nak? Kong kong, mi dua bija. Lo, kalau kami buaya dia bija, no jauh. Siapa buaya ni? Bima ciro ya mana ni? Kau siapa buaya dia? Lalu deh, no, jauh ni deh. Lalu dia lah, u, lain melu ini, cah, nezah ni mah, like ni lah, cuma no. Makar lah jono, one two, yau si dua babi, no. Jono, emak kalau short dua lo mian bau kena.
ကဲရှော့တွေ့ရင်တော့ရော့တွေ့ဒီပါခံရမယ်နော်ကျွန်တော်တို့ပွဲရတော့တဖြည်းဖြည်းနဲ့ပို့ပြီးမြိုင်လာပြီဗျနော်မိမိသားကြီးမိမိကိုယ်ကျော်ကြီးပြချလာပြီမိမိဟောအပြောက်လာဒူဝါပါတော့ဒူဝါသွားရာကိုကြီးလောင်းလာတာလေကွာကဲကျွန်တော်တို့ကျတော့တော်လေးကိုကြည့်ကောင်းနေပါပြီဒီပဲပို့တာမှားနေဒီပဲပို့တာမှားမမှားပါဘူးကြီးလေကိုပြန်ပို့ပေးမယ်နော်တော်လေးကိုကြည့်ကောင်းနေပါပြီတော့ဒါကြီးပြောလိုက်လိုက်ပဲလွတ်ပါလေလူကြီးတို့လည်းနေပါတော့တော်လေးကြည့်ကောင်းနေပါပြီကကောင်းတော့ကောင်းမလို့လို့နေကကောင်းတော့ကောင်းအမှားပြန်ကြောလာပါပြီစောနာကိုကျွန်တော်တော့ညိုကြီးပါခင်ဗျာနော်ကျွန်တော်ဖိုင်တာနာမည်တော့စောနာကိုကိုခေါ်ညိုကြီးပါညိုကြီးတို့ဘက်ကအမှားပြန်လိုက်လာပါတယ်လုံးဆရာပြောပါညိုရဆူတယ်ဟမ်ဘာလဲကိုကိုမလာလိုက်လွင့်နေတယ်ဗျာအဲရတယ်ဒီကကိုကကျွန်တော်နှလုံးဆိုတော့ပြင်ချင်းလိုက်တယ်ဗျာအရင်ကမရဘူးအဲ့လိုဖြစ်ဖြစ်သွားတယ်ဖယ်ရောက်နေဘာလို့ကြည်လာလဲကိုကကျွန်တော်တို့ကတော့အဲ twin beat တယ်ကျွန်တော်လမ်းမဆရာကိုမျိုးဟိုမင်းတယ်ဒီမှာကားဆရာသူလူတွေပါ twin beat လာတယ်ဟာလဲကားဆရာအမှချာချစ်တို့ကားဆရာချာချစ်တို့ကားဆရာအဲလောကိုရဲ့အဲလောလောလေခေါ်တဲ့လူလားတော့ပြည့်ပါ ਈ ဝေးရဟုတ်ကဲ့ဘလောက်ယူပါဦးကြီးရေးစီလာမယ်ဆိုကျွန်တော်ပြောပေးမယ်လေကိုနော်ဟုတ်ကဲ့ပါကျွန်တော်ရှင်းတကယ်လို့အခုရေးတာကြီးလာမယ်ဆိုလို့ရှိရင်ကျွန်တော်ရှင်းပြအောင်ပြောရပေးဒီတနေ့လနဲ့ကျွန်တော်တစ်ထည့်နဲ့ကျွန်တော်စကားပြောမှုရှိပြီဟုတ်ကဲ့ပါဗျာဟုတ်ကဲ့ပါဗျာဟုတ်ကဲ့ဟုတ်ကဲ့ပါဗျာဒီကပွဲတွေပမာကြည့်ရမယ်တဲ့ဟုတ်ကဲ့ဒီကပွဲတွေတစ်ခေါက်နဲ့မှကြည့်လို့ရပါတယ်ဗျာနော်ဒီကပွဲတွေတစ်ခေါက်နဲ့မှကြည့်ပါမင်းတို့ကြီးမင်းကြီးနာရွယ်ဝိုင်းနေဝိုင်းမာတဲ့ဝိုင်းမာတဲ့တူလေးတို့ဘက်ကတော့တော့ကလောင်ထက်ထက်လိုက်ပါပြီတူလေးကိုတော့အပူဖြစ်တယ်လို့ပြောလို့မရဘူးဗျသူ့ရဲ့နော်ငကိုတဲ့ကစ်တက်ကစ်ချက်တွေလည်းကောင်းတယ်ဗျတော့ပြောတယ်အဲ့ဒါမျိုးတင်မေးလေကောင်းပြောတယ်အဲ့ပြောနားထောင်နေကိုသူနည်းနည်းပြတ်တက်လာပြီဦးကြီးရှေ့ကခေါင်းကြီးဖဲပေးပါမဟာခေါင်းကြီးဖဲဆရာဆရာဒီမှာဟောကျွန်တော်တို့ချိုးခန့်ချိုးခန့်အကောင့်နာမည်ပြောင်းသွားတယ်လေဝေယံလင်းကိုဒီပီကတစ်ချက်ပို့ပေးလိုက်ဝေယံလင်းလာမှာကိုလာဖို့သူလာနေနဲ့ကျွန်တော်ပို့တဲ့ဂျီပီကကိုဘယ်လိုဟိုတခြားနေရာရောက်နေတယ်ဒီမှာပို့တက်တာတာချဘယ်လိုမပို့တာဒီချင်းဝင်းဒီနေရာဂျီပီကကိုကျွန်တော်ပို့မရဘူးအဲ့လိုပြောတက်ကြည့်မရအဲ့ဒါမင်းပို့လိုက်တဲ့ဟာကိုအဲ့လိုမျိုးကောင်းတဲ့တူလေးတို့ဘက်ကတော့ပွဲစားမှာကောင်းမလို့လို့နဲ့နောက်ပိုင်းမှာတော့မျိုးကြီးတို့ကတော့ပြန်ပြီးတော့လိုက်လာပါတယ်အမှတ်တွေကိုဘွေကတော့တော်တော်လေးဟောအမှတ်ဘယ်လောက်ရလဲဘွေကြီးအမှတ်ကတော့ကျွန်တော်ဟုတ်တူးပါဟုတ်တူးမှဒီဘက်ကျော်ကြီးရဲ့ချုပ်မြူးနေပါတယ်နော်ကျော်ကြီးရဲ့ချုပ်တယ်မြူးနေပါတယ်အဲ့ညီလေးကိုမျိုးဆက်သွယ်လိုက်နော်အမှကိုမျိုးပို့ပေးနေတယ်နော်ဂျီပီကနော်ဂျီတောက်ရောနော်တောက်ပြန်တောက်ပြန်တူလေးနဲ့ကကောက်တို့ဘက်ကလောင်းထားတဲ့လူတွေကတော့ရင်ခုန်နေရပြီဗျာနော်အမှတ်ပြတ်တယ်ဆိုပြီးတော့ဒါ short တော့လို့မရပါဘူးဒီပွဲတွေကကျွန်တော်တို့ short တွေ့တာနဲ့ short တွေ့တွေပါခံရမှာပါခင်ဗျာ။ဟုတ်လားပွဲတွေကကြည့်ကောင်းလို့။ဟုတ်ပါဘူး။ကိုယ်ကဟုတ်ရအောင်။ကိုရေးပွားတာအများကြီးတာလေ။ဒီပါဟုတ်။ဟာ။ကျွန်တော်တို့နော်ခြေလုံးကအလုံးကြီးဖြစ်တဲ့အားလျော်ဆိုတော့အပေါက်တွေလည်း12ပေါက်တော့ပါတယ်ဆို။ short တွေ့လို့မရပါဘူး။ short တွေ့ရင် short တွေ့တွေပါခံရတတ်ပါလိမ့်မယ်နော်။ဒီပွဲကိုလောင်းထားတဲ့ဘေးလောင်းတွေကတော့သွေးကောင်းလို့လောင်းထားတဲ့ဘေးလောင်းတွေကတော့နော်ရေခုံစရာတင်ပေါ်လာဖြစ်နေပါပြီ။မိမိညိုရေး။ကန်နေ။ကောင်းပါလေဗျာနော်သူ့ဟုတ်ပါ။သူ့ဟုတ်ပြောပါပြီ။တို့လေးဘက်ကတော့ထထထကြီးကောင်းရင်ကြည်နေกว่าတဲ့အာကြီးနေလို့เนาะနှာဘူးကရင်တော့ကကဲတူဟုံမှာကျွန်တော်တို့အထူးထုတ်တွေနဲ့စောင့်ကြည့်ရမယ်အကောင်ကတော့စာပတ်ပြပါပြီကဲတူဟုံမှာကျွန်တော်တို့အထူးထုတ်စာပတ်တွေเนาะထုတ်လာပြီကအဝင်လေးပဲเนาะထည့်ထားပြီးတော့ကောင်းကောင်းမိွားပြီဟုတ်ဟုတ်ကူပါဟုတ်ကူပါเนาะအဲ့ဒါကျွန်တော်ပြောတာဗော short တွေ့လို့မရဘူးဆိုတော့เนาะ short တွေ့ရင်ရော့တွေ့တွေခံရပါတယ်ခင်ဗျာเนาะအခုချိန်ကြမှာဒါထုတ်သုံးနေလဲအလကားပါပဲခင်ဗျာတိုင်းတော့ကိုလိုကဇုံတွဲကြည့်ညာတော့တာတာပေါ့တဲ့ဘယ်ကြီးကြောင်းညမလေးနဲ့ပါလို့ဘယ်လိုဖြစ်လို့လဲဘယ်လိုလဲစာငါ့ကြီးပေါ့ဟုတ်ကဲ့ဟုတ်ကဲ့ဟာမင်းချက်တာကိုညမလေးနဲ့ဟုတ်တယ်တော့เนาะကိုညမလေးနဲ့ဒီမှာစီရင်အစီအစဉ်တင်ဆက်နေပါတယ်ဟိုကကိုညမနဲ့စီရင်နဲ့တင်ဆက်နေပါတယ်လိုက်ဝင်ရတယ်မင်းထက်တာရေနော်မင်္ဂလာပါဒီမှာ25ရောက်ပြီမှာဒီမှာတော့အေးဟိုကမဒီမှာကျော်ကြီးရချုပ်နော်မိမိသားကြီးရပါပြီတိုလေးမိမိတိုလေးဘလို့လဲလေးကဲသူဟုတ်ပါခင်ဗျာနော်
ကျွန်တော်တူးဟုတ်မှာဒါကောင်းကောင်းတော့ဘလို့စားပြီးအထူးထုတ်နေတဲ့ဒါပြန်လဲကောင်းတော့ပါဘူးကွယ်ထွက်လာမယ်ဆိုတော့စောင့်ကြည့်ရမယ်ဗျာ။အော်ဖနက်တစ်ဖက်ပြန်ချုပ်ပြီးတော့နော်ချုပ်နေပဲနော်ကွယ်ထွက်ဖို့စီစဉ်ခံနေပါတယ်။နော်ကောင်းတော့ဖနက်တစ်စုံမှတရံချွတ်လိုက်ပါပြီ။မုံမင်းချွတ်လိုက်ပါပြီ။မင်္ဂလာပါ။ကောင်းကောင်းတော့ပြန်ချုပ်။စားပစ်။ထိုးထားပြီဗျ။ကြော်ကြီးဒူးနဲ့တဲပြီးတော့ပြန်ဒူးနဲ့တင်ပေးလိုက်နဲ့။ကောင်းတယ်ဗျညိုကြီးရဲ့ပုတ်ချက်ကလည်းသယုံပြတ်စေပါလေနော်။ကျော်တို့အိမ်ရောမချီကောင်းပါလေနော်။ညိုကြီးတော့အသက်တပြက်ပြန်လဲကောင်းလာပါပြီ။ဟုတ်ပါလေလို့နော်။ကျော်ဒါညိုကြီးရဲ့နော်။အာโอเคโอเคဆရာပြောလိုက်လေဗါလေသူအောက်ကနာမည်ပြောင်းသွားပြီဝေယံလင်းဝေယံလင်းအေးဟုတ်တယ်ဘောင်းတော့ဘောင်းတော့ကဲကျော်ကြီးရဲ့စားပြီနော်ချုပ်ဩပါဝါဗျချုပ်ကနေပါဝါပြောင်းထားပါတယ်ဒီဒါရတက်ဝါရောမိသွားပါလေနော်ကျော်တို့ခွိုင်းနော်ဓမင်းစားလက်မှတ်ကိုရရှိသွားပါပြီပြူလီရတော့ခွိုင်းရတော့ဒါကတော့တိုင်းတော့နိုင်လို့လို့ကျွန်တော်ဘိုးဘကဒါပိုလင်းနဲ့နော်ကောင်းကောင်းတော့နာမည်ကြီးထမင်းကဖြစ်သွားပါနဲ့နိုင်မလို့လို့နိုင်မလို့လို့နဲ့နိုင်မလားမနိုင်မလားဆိုတော့မမဆောင်းနေဖြစ်နေပါလေမမလိုက်လာပါဘူးကိုပြီပါကျော်ကြီးစားပြီးမွေးပါဘူးကွယ်ရေခုံစရာတင်ပို့လာဖြစ်နေပါခင်ဗျာနော်စိုက်တစ်မျိုးနဲ့ဒါဘိုးဘကကောင်းကောင်းစားပြီးထိုးမယ်ခင်ဗျာနော်အားရှိသေးလားအားအမ်ဒီဖုန်းနဲ့ကြည့်ပါမဟုတ်ပါဘူးအဲ့ဒီဝင်းကြီးတော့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 နေတော့တော့ဖို့ငိုကြီးကိုအတိတ်ကပြန်လဲကောင်းလာပါတယ်ငိုကြီးတော့နော်အဲ့ဒါ6စသည်ကမစားလက်မှတ်ကိုရရှိပါပါပြီငိုကြီးပဲလောင်းလာတဲ့လူတွေကတော့ပျော်နေပါကကောင်တို့ပဲလောင်းလာတဲ့လူတွေကတော့ရင်ခုန်စားနဲ့ပြန်နေပါပြီအမှတ်ပြည့်ကြည့်နေနော်ကကောင်တို့ကလောင်းလာတဲ့လူတွေကတော့ရင်ခုန်စားနဲ့ပြန်နေဆက်မော့ကြည့်ပါတို့ဘက်ကအမှတ်လိုက်နိုင်မလားလိုက်မလိုက်လားကဲကိုရင်ခုန်စားကောင်းတဲ့ပွဲတစ်ပွဲပါပြန်ချုပ်ထားပြီအေးမာတင်လိုက်တဲ့ဟုတ်ပွိုင်းမာနော်ကျော်တို့ဒီပွဲကတော့ဂျူးဆင်းလိုက်မယ်ဆိုတော့အင်မတန်မှထိုက်တန်တဲ့ပွဲကောင်းတစ်ပွဲလို့ကျွန်တော်တို့ယူဆရမယ်ခင်ဗျာနော်ပွဲတွေပြန်ကောင်းနေပြီနော်ပွဲတွေပြန်ကောင်းနေပါပြီကိုကြီးဟုတ်ပါတယ်မိုးမင်းကြီးလေးရေလို့နော်ယေစုတူပါတယ်ပွိုင်းမာအေးဒူးပေါ်ရမရတော့ဘူးအေးဒူးပေါ်ရလက်လက်ထားတယ်ဘန်လင်ပြိတ္တတွေပျော်သွားပြီခင်ဗျာနော်ဘန်လင်ပြိတ္တတွေတဖန်ပြန်လဲခုံကလာပြန်အောင်မြင်တွေ့ရတယ်ခင်ဗျာနော်တဖြည်းဖြည်းနဲ့ကျွန်တော်တို့နော်အစီရင်တင်ဆက်နေတဲ့ချိန်တွင်းမှာပဲဒါတောင်းဟိုဒါပြီးတော့ဒီမှာကြည့်ဒီမှာကျွန်တော်ဧည့်သည်တွေလည်းတအားများလာပါပြီနော်ကားတွေနဲ့တောက်လျှောက်အဝင်ထွက်တွေဟိုဘက်မှာလည်းကားတွေ3စီးလောက်ရက်ထားပါတယ်ဒီဝင်းထဲမှာကလည်းရက်ထားပါတယ်ကျွန်တော်တို့ဒါတောင်းဟိုကောင်းမွန်လာပြီပြပွဲရတော့ကားရည်နံပါတ်ဆက်လိုက်ပို့ပြီမို့တဲ့ဟုတ်ပါတယ်လို့ဂျိုးဂျိုးလေးကတော့စိတ်နာလေသားကြီးကိုကြီးဥကင်ရယ်လဲเนาะအားမလို့အားမရဖြစ်နေပါလေလားကိုကျော်ထူးရဲ့လို့မိမကိုနှိပ်ပေးနေတာလာလဲအားမပေးဘူးဘလို့ဖြစ်လို့ဒီလေဝေရန်လေးရဲ့အမရောက်ပြီဟုတ်ကျန်နေတာကျန်နေတာကိုပဲကြီးပါလားဟဲ့အဲဆယ်ကြီးမျိုးလာတယ်လေဘယ်ကြီးလဲဆောင်းပေးတဲ့တောက်ကအောင်းလို့မရတော့ဘူးအဲ့လိုတက်ကတော့နှိပ်ပေါ့ဝေးပါလေခင်ဗျာတော့ကြော်စီကလည်းဟုတ်လားဟောနေဒီကန်လာလဲကောင်းလာမယ်ကိုကိုလားဘယ်လိုမှားပါမှားတာပေါ့ဒီနေရာကနေထိုင်ပြီးတော့အဲ့ဒါတို့ဖိုင်းပြီးမှတစ်ဆင့်ပြန်ပို့တာ။ကိုနဲ့ထိုင်နေတဲ့ကောင်ကြီးပို့လာပေးတာ။ဘလို့ဖြစ်လို့မှာကြည့်ပြီ။ဝေးဝေးခေါလာခေါလာ။တောင်းပါလေဗျာနော်။တထောင်ကညီရေးသားကိုရေးတထောင်ကဟိုဘက်ကဟိုဘက်မှာ3000ခေါ်ရတယ်လို့မရတာနော်။မရတာပါလို့။တောက်လျှောက်ကိုမျိုးစီကိုပြောပြီးခေါ်ပေးထားတယ်မရတာလို့။ဒီကြီးရဲ့တော့ပြောအောင်ဒီပေါ်ပါဗျာရမ်မီရမ်မီပြန်မှာကြီးနေခွာလက်ဝမ်းဟလားကိုကြီးဘရောကြီးကဲကျွန်တော်တို့လက်ဝမ်းပါဒီကဒီကမှာမဟုတ်ပါလေညီမကြီးရေဟုတ်ပြီဟုတ်ပြီလက်ဝမ်းမယ်ခုံးတယ်ဟိုးထားပြီဗျမာတင်ထားပြီတိုလစ်ကန်နေကျော်ဤမိထားတယ်စောနံကိုခေါင်းကွက်ပဲခြားထားတယ်ဗျမာတင်ထားပြန်ပြီဗျတိုလစ်ဘခင်ကန်နေမကျော်ပါဘူးဗျအော်ဒီနော်အော်နေကြပြီဗျဖြည်းဖြည်းလုပ်ပါနော်ညီလေးတို့ရေတရားနဲ့တရားတိုင်မြင်ပြီးခတ်ပါပြောနေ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 ပြော
哦，王二了，国王你，王二吧，那一空子啊，顶波了，钱用要死你吧你。ကျွန်တော်အင်မတန်မှမြန်ဆိုင်လာပြီဗျနော်ကျွန်တော်တို့တူးဝမ်းမှာဘယ်သူတွေထူးလွမ်းမလဲဆိုတော့စောင့်ကြည့်ရမယ်နော်တူးဝမ်းဖြစ်သွားပြီဒီဘက်တာနေလေကဲညိုကြီးတော့တူးဟိုဘက်ကတော့ကောင်းကောင်းတို့တော့ဝမ်းမှာတူးဝမ်းမှာဘယ်သူတွေထူးလွမ်းမလဲဆိုတော့ကျွန်တော်လည်းသူစောင့်ကြည့်ရမယ်ဗျနော် ကောင်းခန့်เนาะညီလေးမင်္ဂလာပါဝီလက်ဝေကြီးညီလေးမင်္ဂလာပါเนาะဘုံဘိုးတွေပါလေကောင်းပါပါလိုင်းဝတ်ပတ်စံနေရောရှင်းပေးလို့ကဲတူးသွားပါခင်ဗျာเนาะစိတ်တက်သွားပြီလားမသိမေးကြည့်အောင်တက်သွားပြီလေကြီးတွေလောင်းကြီးတွေဒီမှာဒါပေမဲ့ဟိုဘက်ကခေါ်လာတာတက်မလာသေးဖြစ် โอ้ทาบีโอ้นี่กันทาบีจอยมีบาเปียจอยจีฮะจอยชะบีเปลี่ยนไล่ได้โจดาดีเดโอ้ไก่โหขึ้นมาแล้วเลยนะอ่าบอลนี่เดี๋ยวเราทําเลยแล้วเดี๋ยวเราควรจะตันแล้วเนาะลุบแต่ๆตันแล้วทีนี้บอลลงมวยมาตั้วได้ด้วยเนาะโอเคยายบอลเลยเปีย ကိုယ်လည်းကိုယ်လည်းဟိုလာကတော့ဒီကိုယ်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 
လို့ရပါတယ်ပွဲတွေကတော့ထိုးပွဲဖြစ်မလားဗာပွဲဖြစ်မလားပဆိုင်ရတဲ့ပွဲဖြစ်မလားဇက်လက်ဆောင်မြောက်ကြီးစုပါအောင်တော်တော်လေးရင်ခုန်နေပါပြီsorry လက်ခတ်တာပဲလားကိုမျိုး sorry ကတော့မခတ်ပါဘူး sorry ကတော့ live လွှင့်မိတာပါဒီကွယ်ပွဲဒီကွယ်ပဲဒီကွယ်ပဲညောင်းတော့ပါဒီမှာဒီမှာပုံမနဲ့မတားတာညောင်းပါဒီကွယ်ပွဲကကြာပြီပြောရတာကြာပြီအမကြီးရမတက်ဘာမတက်လားဒီကမတက်လားမတက်ဒီကအဲ့လိုပဲမတက်ဘူးကျုပ်တို့လောက်မတက်ဘူးဟောလာလာလာဗျာမဆက်ရအောင်အလားတူထားတော့မတက်လို့ဝေးဘယ်လိုပြောလဲဘယ်လိုပြောရတာလဲရဇက်ပေးပို့ပြန်ထိုးတယ်ရဇက်ပြန်ထိုးမှဖြစ်ပါတယ်เนาะကျွန်တော်တို့ရဇက်ကိုအစ်တစ်ခါပြန်လဲထိုးပါပါကျိုးတင်ပြောဆိုထားတာလေးတွေပါလိမ့်နေเนาะစကားကန်လေးတွေမရှိတော့သူ့အနေနဲ့လည်းဒါနည်းနည်းလွှဲချော်မှုတွေရှိသွားတယ်ပေါ့เนาะတက်တက်ဝါကဲကျွန်တော်တို့1 2ပါကျွန်တော်တို့တိုလေးကန်ချက်ကိုဒီဘက်เนาะညိုကြီးရဲ့ဘလော့ကိုထိမှပြီးတော့ဝေးသွားတဲ့အတွက်ဒါကောင်းကောင်းတို့စားပြစ်ထိုးရမယ်ခင်ဗျာเนาะ1 2ပါကျွန်တော်တို့ကောင်းကောင်းချုပ်ထိုးထားပြီးညိုကြီးတလုံးချပေးတယ်တင်ပေးလိုက်ပြီဗျကိုလေးနဲ့ဘောညှက်တယ်2 over 2 over เนาะကျွန်တော်တို့အထူးပြောကြမှာလို့2 over ဟုတ်ပါဘူးလေဖြစ်ပါတော့မဖောင်းဘူးလေဟုတ်တယ်ဆက်တော့ပြန်ရအောင်ပြန်ပါအောင်ဟုတ်တော့မသိဘူးကွာမလောက်ပါတော့မသိတာဟုတ်တယ်အဲ့ရှင်းလို့ပြန်ရင်ဒီကောင်ကအေးတယ်ဘယ်ကွာသူကခုမှရောက်လာတဲ့ဟာကြီးကိုခုနေကြမှာကိုကပြောင်းဟိုင်းနေတယ်သူတိတ်ခါလည်းရှိသေးတယ်လေမကောင်းဘူးလေအေးချုပ်ပြလိုက်ရလေအေးဘောကောကိုလည်းဘုဒ္ဓမရှိဘူးလေကွာသူကသူ့အတင်းဘောလုံးကဒီနေ့ဘောလုံးပွဲရောရှိတာဆိုတော့အမကကျွန်တော်တူရောပါကဲတူရောမှာကျွန်တော်အထူးပြောကြမလို့တဲ့စာပစ်တွေနဲ့ခကစားကြပြီဗျမရင်ထားပြီးညိုကြီးပုတ်တယ်နိုးပါเนาะကျွန်တော်တို့တောက်ကွာ900ယူလာပြီပါဗျာမရဘူးတော့ဘယ်သူမှမစွဲတော့ဘူးသူတို့ဘာကွာမစွဲတော့ပါဘူးပုံမှန်ဟိုဘင်းအရင်က3000ခေါ်လာတဲ့လူတော့မရပါဘူးဆိုမှဒါသူတို့တင်ပြတယ်ပုံမှန်ကိုမျိုးတခါတည်းမှာပြီးသားရတာနဲ့ငါးနာမည်နဲ့ယူထားခိုင်းတယ်တော့မရဘူးဖြစ်နေတယ်မပြောဘူးဒါကိုမရတော့ပါဘူး
该围多了，批发人交了，喏。大哥爷，东东他妈我没压力的，我没安呀安呀的，哥我嘛，叫他来没呀？我大哥爷，这里有他们妈妈来了，没压着吧？我们老板妈妈这里啊，他们这边了吧？他一路来没压着吧？来路呢？哥，我们这边呢，批发批发了，看那里批发批发，没吃着你妈的哟，喏。大妹，你老公呢？这家天秋他吧，喏，奶酒我们拿把子呢。干包嘛，有皮了吧？叫你妈的呀！都嘛讲的，喏，洗吧嘞，洗乎，哦，没洗了乌啦，哦，有嘛。啊，没洗了，做啥嘛嘞？做啥嘞？我那买那个文具进不了，弄假吧嘞。啊，有嘛。那把山里话嘞，别亏伢吧。给，没得多余啊，喏，好，住吧。明拉吧，故意要多嘞，捏捏多，明拉吧。明拉吧，你嘞，喏。脚一麻，点多余呀。高嘛那边，交易喏，都把都带到那边包来钱了。你那个中间那边都要了五五年了的嘛？哥，我这不会拿呢的，哥，把钱喏都不会拿呢吧的。阿个小呢不会家，哥罗阿拉没收哩，哥罗没没要哩，哥罗看比了都罗都得干啥比了不行。你的嘛，反正个中间的工了嘛，飞机的来压他家吧的，喏。哦，这都厉害的。我们说别的要你来，等你过来奥迪的生意来。叫我们讲了土豪吧，你把个交易呢，土豪嘛，土豆啥别的呢，叫那路面对啊，没看见呢。交易呢，土豪嘛，土豆啥别的呢？瞧，拖他比，刚刚比多比，马丁他呢，多利来吹他呢，高马的，高马的，多利路。都来了，土脚大了，我们也对呀，反正。都来了，都来了，土脚大了。考拉呢？吹嘛呗，吹到你妈里呀，喏。那把嘞，看那个秋山，你那里有皮啊？皮嘛呗？啊，吹到你妈里呗，皮把嘞。那我讲，吹到毛那妈里呀，喏。吹到毛那妈里呀，那我讲，西西这啥不好得了？啊，把那么土嘛，起来呢？姑娘嘛，过来补车的。哎嘞。吹到毛那妈里呀，喏，西西这啥多嘛，皮把嘞？老师，你还在过夜？毛叔，好了，我这批皮包，过毛叔的话了呢。现在来？到这 time 我回来，吃嘛，吃完你嘛来，你拿皮皮了吗？老师，好嘞。都来呢，可能讲奶奶的，比如比我们吃炒多来点呢，都来。妈咪们刚来的了嘛，吃炒多来着，这 time 我皮呢，当初的皮包嘞，估计老公奶奶爸爸那边着的，边看嘛皮包嘞呢。OK 吧，今天 like 了，阿贝家的调情的有土白节奏的嘛嘞，你过来阿龙土白节奏的嘛嘞。来呀，小林，来呀，小林，来呀，过年呗吧，不要了，偏来了，杀点米面。好土吧？你不要接路，得要叫阿龙先泡面没泡面没。好的，好的，好的，喏。哎的。我们里面贴啥嘞？刚刚米多片米片，点来米，多的。干的片，这老老炒干的片，喏，叫土好吧呗。土豪吧，没那叫了。这老老我吃干多了吧，土里个了。毛叔啊，不可能拿路进的吧？给接住的嘛嘞？接住的嘛嘞？你嘞？给，估计嘛了，牛一杀比得三里吧嘞，看见没？牛一滚球，喏，滚球过，一路老老我们那说了，到上几啊没表？给，叫着土豪吧，牛几耶？土豪嘛，土豆杀比得呢，喏，马的来比。小鸡米多嘞，马丁来的，接你那边。哎，小鸡点的呢嘛，那里切姜花的，牛也来喏，七八条稳多了，是吧？有菜都没压着，撇多了。一楼呢，哎，么他妈那苗子呀，高呢，楼呢吧，喏，听着都。哎，么他妈长，喏。哎，那么那我这这边看。啊，对，我们那里有西点，西点点啥的，都家里给好读吧呗，好读嘛，刚刚也瞧牛么啦，做了上几啊没？刚刚也啥子的吧我，技术的吧。他老不如你老不能不信的。没到了，没到了。过庙嘞，北京拉丁人路嘛，是啊，老板嘞，可能阿伯还没烧下的锅比小米吧，比。下的锅比了小米吧，比了。
တဲ့ခုညီမတို့လွှင့်နေတဲ့ live ကိုကြည့်ရလို့ live ရှယ်ကြီးလုပ်ဝေးပါတရားကြောက်လို့ရှိရင်ဒေတာဟုတ်လားမမင်းနဲ့ဆိုတော့မလာနဲ့ညောင်းကြိုက်နေမခတ်နိုင်တော့ဒေတာမလာစားစမကမဲဖောက်ပြီးပါပဲကိုလို့စင်မကြည့်သေးတဲ့ဟိုမှာဟိုကောင်လေးတွေနဲ့တော့ချုံသွားနေတာဟုတ်တယ်နော်အေးဟိုကောင်လေးတွေဆိုမျိုးမရှိရကိုပကင်းနဲ့ကိုစိုးရမှာကိုကနဲ့ကိုတော့တိုင်ပတ်နေမတက်ရတာနဲ့သိတော့မှာလေဒါနဲ့မင်းစားလိုက်မင်းနဲ့ငါနဲ့မရဘူးကျွန်တော်ကံမနိုင်ဘူးခါလဲမနိုင်မတန်ပါဘောမလို့အတန်တိတ်မကြရဘူးတဲ့ကျွန်တော်လည်းကျွန်တော်နားလေးတော့ကြည်ကြယ်လေးပြညာပေးတော့ကျွန်တော်နားလေးတော့ကြည်ကြယ်လေးပြညာပေးပါအကိုရဲ့အာကြီးနဲ့လို့အာကြီးနဲ့မင်းဟာနဲ့ဖုန်းတွေပါကွဲထွားတော့မှတို့ကမန်ပါပါနဲ့អော်ပေးနေတာနော်နားကြီးရင်တော့သီးခံကွာလို့နော်ဟုတ်တူပါကောင်းကောင်းချုပ်မြူးမလားစောက်ကြည့်ရမယ်ညိုကြီးဒူးနဲ့နှခါတင်ပြီးတော့ပေါက်တယ်ကောင်းတယ်ဗျကောင်းကောင်းလည်းချိန်လေးနဲ့ဆယ်သွားတယ်ဟိုနေမိသွားပြီလိုက်သေးတယ်ဗျကောင်းတယ်ဗျပြန်ပြီးကြိုးစားရအောင်။ဒီမှာတော့ကြည့်ကောင်းပါလေဗျာ။ဘောရတကယ်ကောင်းနေပါပြီ။တကယ်မောက်တကယ်ကို။ခါမမြင်ဘူးတဲ့။ဖတ်နေမှာဖတ်နေ။ခါမမြင်ဘူးတဲ့ပွဲမျိုးပါ။တကယ်ကိုကောင်းတကအကောင်းပွဲပါ။ဒီချင်းဘေးချင်းတွေပေါင်းလိုက်9000နည်းနည်းရှိတဲ့ပွဲကြီးပါ။နေပွင့်ကိုတော့ဝင်မလာခန့်လို့ဒီမှာအမိုးနဲ့နော်ညီမ။ညလည်းမီးနဲ့ခတ်လို့ရပါတယ်။ကျော်တော့ကျွန်တော်ကဒီကညီလေးဒီဘာလို့လဲနော်ပေါ်လာတစ်ဖက်ရန်သူကိုထင်သေးလိုက်တာလေရှေ့ကညီလေးဖယ်ပေးပါအထင်သေးလို့လို့လူများတစ်ဖက်သားကိုထင်သေးတော့ပါ short တော့ရောတော့ပါခံရမယ်အဲ့ဒါပဲနော်ဒီပွဲတွေကဘသူဘသူဟိုးမှနော်ထင်သေးလို့မရပါဘူးလူတိုင်းကတော့နော်ငွေပွေးလေးတွေကြီးပါပဲမြင်နော်ငွေပွေးလေးငယ်ပါတယ်ဆိုပြီးအလံပယ်မပြပါနဲ့ထုံငွေခဲ၍တည်တတ်သည်ဆိုတဲ့ဆောင်ပုတ်တွေရှိပါတယ်ခင်ဗျာကနေခေါင်းဝေါ်မှပြီးကြော်လာရဲ့ဟိုလစ်ပဲလန်နေပြီဗျပြန်ပြီးသွားပြီကောင်းကောင်းနှစ်ထဘွားပြန်ပြီးသေးတယ်မာတင်ထားတယ်ညိုကြီးဖတ်တော့ကောင်းပါလေဗျာဘွယ်ရတော့အင်မတန်မှကြည့်ကောင်းပါလေချစ်မိနေပြီလို့တော့ပြောပေးအောင်နဲ့အာကြီးနဲ့တော့ကောင်းလာပါပြီပြပူကြီးဘက်ကတော့တော်တော်လေးတော်တော်လေးကိုရှာပေးမယ်လို့ကိုမျိုးပြောပေးမယ်နော်ဘာ9000လားအမားတဲ့ဟုတ်တယ်ဒီပွဲဟိုလာတော့ရှိမယ်ဘာ9000လဲဒီပွဲကြီးမင်္ဂလာပါ18000လောက်တော့ဖြစ်သွားတယ်နော်ညီလေးဘေးကြီးနဲ့ဆိုတော့18000လောက်ပဲရှိတယ်ညီလေးနော်9000ကကိုညီမတွေစတာပါတဲ့ကောင်းကောင်းပဲမာတင်လာပြီးတော့ပုတ်တယ်ကောင်းပါလေဝင်းလို့မဆောင်နဲ့ပြပါအဲ့ရဟုတ်ပါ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 ပေါ်ပါပိတ်တော့မယ်ဟာကဲဟုတ်ဩပါဟုတ်ဩပါတော့ကြုံပြောတဲ့ဟုတ်ဩကိုရောက်ရှိပြီတော့เนาะကျွန်တော်တို့ဒီဘုန်းကြီးတော်ကြာတယ်တနင်္လာနေ့ကြုံပြောတဲ့ဟုတ်ဩကိုရောက်ရှိနေပါပြီဘေးကြီးတွေကတော့အလူကံလိုဘလူပြန်နေတဲ့အတွက်เนาะဘသူကယူပြန်မဲ့စောင့်ကြည့်ရမယ်ယိုကြီးဟုတ်ပါတယ်ဗျာဟောမဖောင်းဘူးဗျအေးဘောက်ချစ်လိုက်ပါချင်းလုံးကြပါ Sorry ပါဟုတ်ဩပါနော်ကျုပ်ပြောတဲ့ဟုတ်ဩကိုရောက်ရှိနေပါပြီချုပ်ထိုးပြီဒီကိစ္စဖြစ်တိုင်းဖြစ်တိုင်းတော့ဖြစ်တယ်ဟိုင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 ်ညိုကြီးပါခင်ဗျာနော်ဒီဘက်ကတော့ညိုကြီးပဲဖြစ်ပါတယ်နော်ကျော်တို့ညိုကြီးရဲ့ဘနော့ကတော့ဟိုဘက်ကိုနော်လှမ်းပြီးတော့မိုးထားတာရဲဆက်ဆက်ပါခင်ဗျာနော်မွေဟုတ်ရဲ့ပပြင်းလိုပါပဲနော်ဘလူဖြစ်နေတာလဲဘလူဖြစ်နေကြတာလဲအေးဟာကျွန်တော်တို့ကမချုပ်မနာဘူးခင်ကြီးလာတော့နော်ကိုကိုဖြစ်တယ်လည်းမနာဘူးချုပ်တယ်လည်းမနာဘူးချုပ်ထိုးပြီးတက်ရောတက်တက်ဟဲ့ကြော်ပြီးပြီးပါပြီဗျပြီးပါပါခင်ဗျာနော်ကျော်တို့ဖြစ်ဘူးလီယာနိုင်ခွင့်ရသွားပါပြီဖြစ်ဘူးလီနော်ဖြစ်ဘူးလေနိုင်ရရရှိသွားပါပြီနော်ဒီနေ့ရိုင်းမဲ့လေ3ယောက်4ယောက်ဆိုတော့လေဒီတိုင်းလာရဲလာပါရဲဖြစ်ဘူးလေပွဲနေသွားပါလေခင်ဗျာဖြစ်ဘူးလေတော့ဒါဒီပွဲတော့အနိုင်ရရှိသွားပါတယ်ကြော်ကြီးရဲ့နော်နောက်ဆုံးသက်ချင်းနဲ့အတူဆုံးသက်သွားတာကိုမြင်တွေ့ရပါတယ်သူရဲ့ရင်းနေတုံးတယ်ကြော်ကြီးပေါ်သွားလို့ကြော်ကြီးဒီပွဲကတော့ဒါကျွန်တော်တို့ပြောရမယ်ဆိုရင်တော့ဒါကျွန်တော်တို့ဒိုင်ကြီးနော်ဒါကိုလက်ပုတ်တာပဲဖြစ်ပါတယ်အေးဟုတ်တယ်တော်အားနေမယ်နည်းနည်းသုံးမယ်တော်နည်းနည်းပဲတွင်းတွင်းရောက်ကြီးရောက်တွင်းလေးရောက်ကြီးရောက်ရတယ်ပါဖြစ်ပြီโอเคပါအားလုံးကိုထူးပဲကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါ30